안녕하세요. 아로메밍라와 아마 디 비디오마 비아비다마가 차로 공구 유니버시티 보노 공구 대학교 공구 유니버시티의 메이저 디파트먼트니가 니 메이저가 니마 메이저 아퀘리리 베 메이저리 라야메 스라우 샤퀸니오 비아비다마와 다라 공구의 메인 페이지 보노 메인 웹사이트 지 보노 에데야 니마 아마가 차로 그래듀에이트 스쿨 따마 비더 자음 일반 대학관에가 니 비어 도와지메 အဲ့တော့တခြား media ရဲ့ဒီရဲ့ graduate school တွေလည်းဒီမှာအများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့ရနေမှာတစင်ထပ်ပြီးတော့ website တွေလည်းထပ်သွားတာပေါ့အမကျတော့ဒီ UU graduate school ပဲဖြစ်တဲ့ကြောင့်မလို့ဒီ home page ကိုထပ်ပြီးတော့သွားလိုက်မယ်ဟုတ်ပြီသွားလိုက်တဲ့အခါကျတော့ဒီမှာသူက they have one graduate school နဲ့ပတ်သက်ပြီးတော့မိတ်ဆက်ထားတာရှိတယ်အမအဓိကသွားချင်တာကြ major ဖြစ်တဲ့ကြောင့်မလို့ how qua so guys ရဲ့ major ကိုရှင်းပြရတဲ့ကိုသွားလိုက်မယ်ပေါ့နော်အမေဂျာရှင်းပြရတဲ့မှာမအမရဲ့မေဂျာရက်ကဟပ်ကွာကဟပ်တုံးကွာကြောင့်နဲ့မှာပါတဲ့ကြောင့်မလို့အဲ့ဒါကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာတော့ဒီမှာမွန်နာကွန်တက်ချစ်ဝါကွန်မြူနီကေးရှင်းဆိုတာရှိရပါတော့အဲ့ဒီမှာအမကမွန်နာကွန်တက်ချစ်ဖြစ်တဲ့ကြောင့် link 1ပေါ့နော်ပထမ link နဲ့ကိုသွားလိုက်မယ်ပထမ link နဲ့ကိုသွားလိုက်တော့အမတက်မယ်အမေဂျာရဲ့ department နဲ့ကိုရောက်သွားတယ်ပေါ့နော်အဲ့မှာမှသူကဒီ department နဲ့ပတ်သက်ပြီးရော message ရှိမယ်ဒီဆရာဆရာမတွေ professor တွေနဲ့ပတ်သက်ပြီး mail ဆက်ရှိမယ်ဒီ graduate school ပေါ့နော်ဒီ department နဲ့ပတ်သက်တဲ့တခြား mail ဆက်တွေရှိရယ်ပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒီမှာမှ major ရက်ကိုသွားမှာဆိုဟတ်ကွာဆိုခဲ့တဲ့ကိုပဲသွားမလားပေါ့နော်ပြီးတော့ဟတ်ကွာ il chong ဆိုတာရှိရယ်အဲဒါပေမဲ့အမကကျတော့ဒီမှာသွားချင်တာကဂျိုကွာမှု major အခွဲလေးတွေကိုသွားချင်တာဖြစ်တဲ့ကြောင့်ဂျိုကွာမှုတွေကိုသွားမယ်ပေါ့နော်ဟုတ်ပြီဒါကခုနကမှယူလိုက်တဲ့ဟတ်ကွာဆိုခဲ့မှာကျောင်းရဲ့ဒီ undergraduate ဆိုရင်၄နှစ်တက်ရမှာဆိုတော့၄နှစ်မှာဘယ်ဟာဘယ်ဟာလေ့လာရလဲဆိုတော့သူကဒီမှာဖော်ပြပေးထားတယ်ဒါပေမဲ့အမကျတော့ graduate ဆိုတော့ဒီတဲ့ရနေသွားကြည့်မယ်ပေါ့နော်ဂျိုကွာမှုဂျိုကွာမှုထဲမှာဘာရှိလဲဆိုတော့ဒီမှာမလေ့လာရမယ်ဂျုံကုံဆွန်ထဲလို့ခေါ်တဲ့ဂျုံကုံဆွန်ထဲဆိုတဲ့ဂျုံဆောင်ပေါ့နော်အတူကောင်းတယ်ဒါပေမဲ့လေ့လာရမယ် major ရဲ့တေကိုသူကဖော်ပြပေးထားတယ်ပေါ့နော်အခွဲအနေနဲ့အဲ့လိုမျိုးအစင်စင်သွားပြီးတော့ကြည်လို့ရပါတယ်။ Okay ပါအဲ့တော့ now video တွေမှာလည်းအမတခြားတက္ကသိုလ်ရဲ့အဲ့လို major အခွဲတွေကိုဘယ်လိုဝင်ပြီးတော့လေ့လာလို့ရတယ်ဆိုတာကိုဖော်ပြပေးသွားပါမယ်။အဲ့တကယ်လို့ကိုကြည့်ချင်တဲ့ကိုသိချင်တဲ့ major ရဲ့ကိုသိချင်တဲ့ department ရှိရဆိုလို့ရှင်အမရဲ့ဒီ video အောက်မှာ comment မှန်းခဲ့ပေးလို့ရပါတယ်။အဲ့ဒါဆိုရင်အမအဲ့ကိုသိချင်တဲ့ဒီသိချင်တဲ့ major ရဲ့နဲ့သိချင်တဲ့ department တွေကိုအမသွားပြီးတော့ share ပေးပါမယ်။ Okay ပါအဲ့ဒါဆိုရင်ဒီ video လေးကတော့ဒီလောက်ပါပဲ။